Hello, အားလုံးပဲမင်္ဂလာပါ။မင်းနေပြီဗျာ။သုံးစံအတိုင်းသူမြောက်ဗီဒီယိုကြီးကြည့်မယ်၊ကမြင်ကြောထားမယ်၊အချုံမယ်။တလောက်ပါပဲ။ So ဒီဗီဒီယိုလေးကိုကျွန်တော်မစခင်မှာပြောချင်တာအချစ်ဆိုတာတကယ်ရှိလား။မီးပြတ်သွားပြီလို့ဝင်ပြီးရတယ်ပြတ်သွားမီးပြတ်သွားပြီ။ So အများအဖြစ်ရတော့เนาะပုံမှန်အားဖြစ်ရတော့ဒီကိုကအတီကျန်လဲရင်သူများနောက်ပါသွားတာများတာပေါ့เนาะဆိုတော့ဒီနေ့မှာကျွန်တော်ဒီဘလူခိုင်းမေးရနေပြီးတော့ဒီအချင်းနဲ့ပတ်သက်မေးထားတဲ့ဗီဒီယိုလေးတစ်ပုံလူအရှင်လောက်သွားမှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုကျွန်တော်နည်းနည်းလေးအားချုံမှာဖြစ်ပါတယ် Let's go အချစ်ဆိုတာတကယ်ရှိရဲ့ရှိပါတယ်ရှိရဲ့ကျွန်တော်တကယ်ရှိရဲ့ရှိရဲ့ပါတယ်ရှိတယ်ရှိရဲ့ပေါ့အာရှိရပေါ့မာလီမာလီဟာဆရာကြီးဘာကြောင့်ပြောရလဲအဲ့လိုဆရာကြီးဟာဆရာကြီးဟာရှိရဲ့အဘေးမှာအဘေးမှာမင်းတို့နဲ့ကြွားရနော်နည်းနည်းစပါခမရဆိုတဲ့ကွာလေအဲသူများမှရှိရလို့ပြောရင်ဒီလိုမျိုးဒီလိုမျိုးထိုးပြမဲ့သူကအဆင်သင့်အဲကွာရဆိုတာအဲ့ဒါပဲအဲ့ဒါပဲဆိုတော့ရိုင်းသွားရင်တောင်းမှမှာတယ်ဗျာဟုတ်ကျွန်တော်ရိုင်းသွားရင်တောင်းမှမှာတယ်ဘာကြောင့်ပြောရလဲအဲ့လိုရှိရလဲချစ်လို့ချစ်လို့ဟုတ်ချစ်မိလို့ပါချစ်ဖို့လို့အဲနှလုံးသားရောနှလုံးသားရောတယောက်နဲ့တယောက်ကဒီလားဘယ်လိုပြောမလဲနားလည်မှုလို့ပါအဲ့လိုအဲ့လိုပုံစံမျိုးအဲ့လိုຢာလေးရှိတဲ့တက်ကိုတကယ်ရှိရလို့ထင်တယ်ပေါ့အချစ်ကိုအဲ့အဲ့လိုမျိုးအချစ်ကိုကလည်းကြုံခဲ့ဘူးလားမြင်ခဲ့ဘူးလားကြုံခဲ့ဘူးပဲဘယ်လိုကြုံခဲ့ဘူးလားဘယ်လိုမြင်ခဲ့ဘူးလားမြင်မြင်ကြွမယ်ပေါ့မြင်ကြွပြီးပြီဟုတ်ကျွန်တော်ကြုံဘူးဒါကြုံဝယ်ဖွင့်လာတယ်နော်ကျွန်တော်ပြောတာမြင်မြင်ချင်းကြွေမိရဲ့ပုံစံအတီးလို့လားနည်းနည်းလေးနည်းနည်းလေး comment မှာရေးခဲ့အောင်เนาะမြင်မြင်ချင်းနဲ့ကြွေသွားတဲ့ပုံစံမျိုးอ่ะဒီလိုရုပ်ရည်မျိုးလားလက်ခံလို့ရလားလက်ခံလို့ရလားဖြစ်နေလားဖြစ်နေလားကြည့်ကြည့်ဒီရောက်နဲ့ဖြစ်နေလားမြင်မြင်ရင်းကြွေရဲ့ဆိုတဲ့ရောက်ကဖြစ်နေလား Let's go စကြည့်မယ်ကြောင်ရဘူးလေဟောအဲ့တော့တကယ်ရှိရောစကြောင်လဲလို့ဖြစ်ဘူးလေဖြစ်နေရောဖြစ်နေရောဖြစ်နေရောဟိုလေအလုံးမှာအလုံးတော့မှာသူကကိုဘီဆိုင်တော့ကြာတော့သူ့ကိုကြွေးသွားတာကြောင်ရဘူးလေတကယ်ဟာအေးရအေးမဟုတ်ဒီမအကြီးကအလုံးသွားတာအလုံးမလုံးမနဲ့အလုံးမလုံးမနဲ့ဘဲဘဲငဲနေတာမသိဘူးဆိုတော့ရိုင်းသွားရင်တောင်းမှမှာတယ်ဗျာဟုတ်ကျွန်တော်ရိုင်းသွားရင်တောင်းမှမှာတယ်အလုံးမလုံးပဲရှိရတော့ရှိရအဲ့လိုမျိုးတော့အလောက်တန်းမှာတီးတက်အဲ့လိုဖွဲ့မျိုးကတီးတက်ရှိရတော့အလောက်အာရုံမလာဘူးအဲ့မှာစောကြုံမယ်ဒီဘဲငန်းမယ်ပေါ့ဗျာအဲ့လိုမျိုးအဖွဲ့တီးတက်ရှိရမာကြီးရဲ့ဒီဗီဒီယိုကြည့်ရင်လည်းစတာပါလို့နော်ချစ်လို့စတာချစ်လို့စတာပါနည်းနည်းလေးအားချောင်ကြည့်ရပါစိတ်မဆိုးနေလို့အဲ့ချစ်တဲ့တဲ့လူလက်ခဲရအောင်နော်နေထရပါတော့နော်ချစ်တဲ့တဲ့လူနဲ့လည်းအများကြီးကြုံခဲ့ဘူးလေဒါမဲ့ဒီနေ့ကြမှာဆရာကြီးချစ်တယ်လားအကျိုးဆိုလို့ရှိရင်လည်းချစ်တယ်တာဒါပေမဲ့ကျွန်တော်ချစ်တဲ့ဟာကိုလက်မခံတဲ့သူရှိရဘူးလို့တော့အဲ့တော့မသိဘူးကျွန်မူရင်ကျွန်မူရောသူရှိနေရင်ပိုပြောရယ်လေပြီးတော့သူမရှိဘူးဆိုလို့ရှိရင်ဒါတော့တခုလိုနေတယ်လို့ပဲဒါပေမဲ့သူကိုယ်နဲ့နေရာဆင်းညစ်နေတယ်ဒါကိုယ်နဲ့မရှိမှပြောမယ်ခင်ပြထားပေးလိုက်တယ်နားလည်းလားမသိဘူးကျွန်တော်လေလူမျိုးလေးဆိုတော့ပြောဖို့ကောင်းတယ်လေအဲနှွေးထွေးရဲ့အဲတဲ့နေတဲ့ချိန်မော်ရံပြည့်ချင်းလေမော်ခဏပဲလေရံပြည့်တဲ့ခဏပဲပြီးလို့ရှိရင်အစဉ်ပြေသွားကြတာပဲပြန်ပြောဖို့ကောင်းတာလေဒါပိုစဉ်ပြေဖို့အတွက်ဖြစ်လာအချစ်ကိုကအခုခုနဲ့အလိုတင်စားမယ်ဆိုလို့ရှိရင်ဘလို့ပေါ်ပေါ်ပြီးတော့ဘလို့တင်စားရင်တခြားလုံးလေးလို့ပါချွတ်ချော်လေးချွတ်ချော်လေးကိုရဲ့ကိုပါလေးပေါ့လူများများတော့ပြပဲတကယ်ဖြစ်တယ်နှစ်ယောက်သားကိုပေါ့ဟုတ်ကိုချစ်တဲ့လူအဲ့လိုမျိုးပေါ့နော်ရှူးရတာလို့ပါကြပါတော့နော်ရှူးရတဲ့ပုံစံမျိုးလေးအဲ့ဒါဆိုရင်တော့နေပေါ့အဲ့နေပေါ့အခုတော့မမြင်ဘူးကျွန်တော်ဟုတ်ကဲ့ဒါမမထွက်သေးဘူးလေခင်ဗျာရှိရတယ်မမြင်ရပြီမရှိရဟုတ်ကဲ့အဲ့လိုအချက်ပဲဟာရဟာကျဲစတဲ့လုံးကကျဲပါပဲသူကအဲ့လိုကဲခဲ့ရပါကိုဘွားအဲ့လိုဟုတ်လားကျွန်တော်ဘောကဲဦးမယ်ကျွန်တော်ဘူးအဲ့လို only for you ကတင်ရှင်ကတင်ရှင်
ဆရာကြီး Oh my gosh ဘယ်လိုပဲကြည့်လဲဆိုတော့ဆန်သားဆုံးကြည့်မယ်ဆိုဘယ်လိုပဲပေါ့ဆိုအဲ့လိုမျိုးဒုက္ခရောက်ရောက်နေတဲ့သူတွေရှိရင်လာပါလို့ကြောင်းလဲကဲ့ကျင်ပါလေဒါဆိုအမေတို့ကမြန်မာပြည်မှာနေရတာကံကောင်းတာပေါ့နော်တော်ပေါ့အမေဆရာကြီးကတော့ဘယ်လိုကဲသွားလဲဆိုတော့ဆက်ကြည့်မယ်ဆရာကြီးအဲ့လိုပြောတော့မခေါ်ပြတတ်ဘူး brother မကြုံဘူးတရားလည်းပါအောင်နော်အဲ့တော့အခုကြုံသွားအောင်လို့ကျွန်တော် brother ကိုကျွန်တော်အချစ်လေးကိုပေးရင်တော့ရတယ်ရတယ်အခုပေးမယ်ရတယ် okay ကျွန်တော်အခု brother ပြပြကျွန်တော်အချစ်ရတယ်နမူနာပဲပြချင်တာဘရနမူနာကိုတကယ်ပေးမှာအဲတကယ်ပေးပေးမှာပေးမယ်လို့ရဆိုအားလုံးချစ်လို့စတာပါဆိုဒီဗီဒီယိုကြည့်ရဲ့အဲထဲမှာအဲ့လူတွေများပါရင်တော့တော့မှပါလေဆိုတော့ကျွန်တော်နည်းနည်းလေးကမြင်ကြောထားတာပါစိတ်မဆိုးပါနဲ့လို့စိတ်ဆိုးရင်လည်းလမ်းမသွင်းရိတ်လို့ရပါတယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်ပြီးတွေ့ကြပါသေးတယ်ဘိုင်ဘိုင်